Adobe page maker 7.0 ทีมาနော်လေ page management အကြောင်းကိုလေ့လာမှာဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော် page ကိုတစ်ခုတည်းယူထားတာပေါ့နော် page ကိုတစ်ခုတည်းယူထားတယ်အဲ page လေးတွေကိုထည့်ထည့်ရှင်နေဆိုရင် right click ထောက်တယ် right click ထောက်ပြီးတော့ insert pages ဆိုပြီးတော့ဒီမှာရှိပါတယ် insert pages page လေးတွေထည့်မယ်ပေါ့နော် add one page ဆိုတာတစ်ခုပဲထည့်တာပေါ့နော်ဒါဆိုရင်တစ်ကနေနှစ်ပြောင်းတော့ပေါ့နော်ကျန်နောက်တစ်ခုထည့်ထည့်ရှင်နေဆိုရင် right click ထောက် add one page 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 ဒီမှာတစ်ခုချင်းစီတော့ရှင်နေဆိုရင်တော့လို့ရပါတယ်တခါတည်းအများထည့်ရှင်နေဆိုရင် right click ထောက် insert pages အမှကိုလိုတဲ့ insert ဘယ်လောက်ထိထည့်မလဲကျွန်တော်တို့က20အခုဘယ်လောက်ဖြစ်သွားလဲ24ထိထည့်မယ်24နောက်ထပ်24ခုထည့်မယ်နော်ပြီးရင် pages ထည့်မယ်ပေါ့နော်24 pages 24 page ထည့်မယ် after before after ဆိုတာဒီ6ရက်နောက်မှာထည့်မယ် before ဆိုတာဒီ6ရက်အရှိမထည့်မယ်ကျွန်တော်တို့က after ထည့်မှရမယ်လေ6ရက်နောက်မှာခွန်8ခု30ယူမှာလေ master page document master ဆိုတာရှိပါတယ် master page လုပ်မယ်ပြီးရင် insert ထည့်လိုက်ဒါဆိုရင်6ခွန်8ခု30တိရောက်သွားတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့တွေဒါနောက်ထပ်တစ်ခုထပ်ထည့်ရှင်နေဆိုရင် L1 page ဒီတန်းတစ်ခုချင်းစီထပ်ထည့်တော့လို့ရတယ် L1 page အကယ်၍ကျွန်တော်တို့က30တိကနေ33ကိုဖြတ်ရှင်နေဆိုရင် right click ထောက် remove pages ဆိုပြီးတော့လုပ်ပေးရမှာဖြစ်ပါတယ်31ကနေဘယ်လောက်ထိဖြတ်မလဲသူဒီမှာရွေးပေးရမှာဖြစ်ပါတယ် remove pages ဆိုတာ31ကနေဖြတ်မယ်သူတို့ဘေးထိလဲသူတို့ဆိုတာဘေးထိလဲ33ထိရိုက်ထည့်လိုက်ပါပြီးရင် okay နှိပ်လိုက်ဒီ remove pages all their contents pages နဲ့အတူသူကဒီအထက်မှာရှိနေစာတွေကိုပါအကုန်လုံးဖြတ်မှန်တော့အဲ့လိုမျိုးပြောလို့ရှိရင် okay ဖြည့်ပေးလိုက်တဲ့ဒါဆိုရင်31 32 33အကုန်လုံးကပြတ်တော့တာဖြစ်ပါတယ်ကဲကျွန်တော်တို့တွေနောက်ထပ် page အများကြီးထည့်ရှင်နေဆိုရင်ဆိုရပါတော့ဒီနေရာမှာနောက်ထပ်ဘယ်လောက်ထည့်မလဲဆိုတော့နောက်ထပ်20ထည့်ရှင်နေ20အခုဒီမှာ30ရှင်နေနောက်ထပ်20 after ပါလဲ30ရဲ့အောက်မှာအနောက်မှာထည့်ပါမယ် okay insert ကိုနှိပ်လိုက်ကဲ30 50ရောက်တော့ပြီကဲကျွန်တော်ကတော့ page 30ကိုတော့ရှင်နေ page 1ကိုတော့ရှင်နေ page 1တော့ရှင်နေဆိုရင်ဒီတိုင်းနည်းနည်းပါးပါးဆိုရင်တော့ page 1ကိုတော့လို့ရတယ်မြင်လို့ရတာပေါ့နော်ကဲဒီတိုင်းကိုတော့လို့ရသလိုဒီ page 50ကနေပြီးတော့လဲ page 1ကိုတော့ရှင်နေဆိုရင် layout ထဲကနေပြီးတော့ go to page shortcut ရတယ်ဆိုရင်တော့ကောင်းတာပေါ့နော် control order G ဆိုတာ go to page ပေါ့နော် control ရဲ့ order ရဲ့ G ရဲ့ပါCTRL control plus add the order plus G ကိုနှိပ်လိုက်ပါ G နဲ့ control order G ကိုနှိပ်လို့ရှိရင် go to page ဆိုပြီးတော့အဲ့ဒီမှာကျွန်တော်တို့တော့ရှင်တဲ့ page နေရာကိုရောက်မှာဖြစ်ပါတယ်နော်ကဲဟုတ်ပြီတို့ control order G ကိုနှိပ်လိုက်ပါဒါဆိုရင် go to page ကျွန်တော်ကတော့ win ကိုတော့ရှင်ရတယ် page နဲ့ပဲ win ကိုတော့ရှင်တယ် win ပေါ့နော် document master လား okay ကဲ win ကိုရောက်သွားပြီဗျာတခါလေးနော်ကဲကျွန်တော်တို့က20ကိုတော့ရှင်တယ်ဆိုရင်50ကိုပြန်တော့ရှင်တယ်ဆိုရင် control order G နော် control order G 50ကိုရိုက်ထည့်ရမှာဖြစ်ပါတယ်ကဲဒါဆိုရင်ရောက်သွားပြီနော်ကဲသူရဲ့ဒီကိုတော့ရှင်တဲ့ page လေးတွေကို number လေးတွေကိုရိုက်ထည့်ပေးရုံပဲနော်ဘယ်လောက်ထိမြင်မလဲဆိုတာစဉ်းစားကြည့်ပေါ့နော်အရင်အသုံးပြုရတာကောင်းပါတယ်ဒီကောင်လေးဒီ Adobe page maker ကနော်ကဲဒီမှာဆိုရင် control ရဲ့ order ရဲ့ G ရဲ့ကိုနှိပ်လိုက်တယ်ဗျာ control order ရဲ့ G ရဲ့နှိပ်လိုက်တယ်ကဲဒီကောင်လေးကိုရွေးထားမယ် control order G နော် G ဟုတ်ပြီ control order G number 1ကိုတော့ရှင်တယ် number 1 okay နှိပ်လိုက်1ရောက်တော့ပြီကိုဝင် motion graphic design ကွန်ပျူတာတက်တံပေးပြီး Yoma Digital လက်စာတော့ Yoma Digital တက်ကုန်တဲ့ဗီဒီယိုရိုက်ကူတိဖြစ်ရေးဆိုင်အလေကြီးရွာပတောက်လန်နောက်မယ်လေကဲဒါဆိုရင်အခုကျွန်တော်တို့ကိုဘူချိုဝင်းနဲ့မောင်ဒါတော့လက်ဆောင် Yoma Digital တက်ကုန်တဲ့ဗီဒီယိုရိုက်ကူတိဖြစ်ရေးဆိုင်အလေကြီးရွာပတောက်လန်လှန်တရားရန်ကုန်ဖုန်းလက်သူများကိုလည်း2893 2ခွန်3နော်တနင်္လာတက်လို့ရပါတယ်လို့နော်ကိုလွယ်တဲ့
တင်ခင်းစာလေးတွေကိုလည်းဝေယူအပေးပြီးတော့လေ့လာလို့ရပါတယ်ကဲဒါဆိုရင်တော့အခုဒီ management pages management နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ် page လေးတွေမလိုချင်တဲ့ page လေးတွေကို right click ထားပြီးတော့ remove pages လုပ်တယ် okay နေတယ်okay ကဲဒီကနေပြီးတော့ကျွန်တော်တို့တွေဘယ်လောက်ထိဖြတ်ရှင်နေဆိုတာလည်းဖြတ်လို့ရပါတယ်ဥပမာဗျာဒီနေရာနေပြီးတော့ကျွန်တော်တို့31 ထိကိုဖြတ်ရှင်နေဆိုရင်လည်းဖြတ်လို့ရတယ်ဒီထိပေါ့နော်တခုချင်းလိုက်ဖြတ်နေရမယ်ဆိုရင်ကြာနေမှာပေါ့အဲကြောင့်မို့ remove pages ကိုတော့မယ်remove pages ဘယ်နေရာနေပဲထိလဲ31ကနေ 49 ထိကိုဖြတ်မယ်31ကနေ49ထိဖြတ်လိုက်မယ်โอเคတကယ်ဖြတ်တော့မှလားအထက်မှာရှင်းနေတယ်စာရေးထားတာတွေဒီဇိုင်းဆွဲထားတာတွေကိုရောဖြတ်မှလားဖြတ်မယ်โอเคဒါဆိုရင်31ကနေ49ထိကိုဖြတ်ထိုးလိုက်ပြီကဲဒါဆိုရင်1ကနေ30ထိပဲကျွန်တော်တော့ဗောနော်ကဲဒါဆိုရင်ဒီ project file လေးကိုလည်းထည့်ပေးထားပါမယ်ကျောင်းသူကျောင်းသားရဲ့အနေနဲ့လေ့လာတဲ့အခါမှာဒီ project file ကိုဖွင့်ပြီးတော့ကိုဒီတင်ခင်းစာကိုလေ့လာကြည့်လိုက်ပါတော့ကဲဒါဆိုရင်တော့အလုံးအဆင်ပြေလိမ့်မယ်လို့ထင်ပါတယ်ကျေးဇူးလေးတင်ပါတယ်